အားလုံးပဲမင်္ဂလာခင်ဗျာကျွန်တော်တို့ရဲ့ Tower 1 Computer Hardware Network Training and Solution Center မှာကြိုဆိုပါတယ်ကျွန်တော်နာမည်ကျော်စိုးပါခင်ဗျာအဲကျွန်တော်တို့ဒီနေ့လုပ်ငန်းခွင်သုံး Computer Basics Online Class မှာသင်နေတဲ့သင်ခန်းစာ Lesson 36ကိုရောက်ပြီအဲ့တော့ဆိုတော့ဒီ Lesson 36မှာဘာသင်မလဲဆိုတော့ကျွန်တော် Microsoft Office Excel ရဲ့ Page Layout Tag အကြောင်းကိုကျွန်တော်ချင်းပြမယ်ဟုတ်ပြီနော် Okay အဲ့တော့ကျွန်တော်တို့ Basics Level နဲ့ညီတဲ့ Excel သင်ခန်းစာလေးကိုကျွန်တော်ဆက်ပြီးတော့အောင်နော်โอเคအဲ့တော့ကျွန်တော်တို့တူလိုက်ပြီးကြည့်အောင်เนาะအဲ့တော့ကျွန်တော်ရှေ့သင်ခန်းစာမှာဖွင့်ထားတယ်။ဟာပဲကျွန်တော်ဖွင့်လိုက်မယ်။အဲ့တော့ဒီ page layout တက်ပေါ့เนาะဒီ page layout တက်မှာရှေ့အတင်းနေပါတယ်မပြောတော့ဘူး margin ကခဲကျွန်တော်တို့ပုံမှန်တည်ထားခဲ့တဲ့အတိုင်းပဲဒီ size တရွက်တက်မှတ်တဲ့အခါမှာ margin top bottom leftright header footer เนาะဒီလိုမျိုးလေးကျွန်တော်တခါတည်းပါ margin ဆိုတာအနားတက်လေးပေါ့ဗျာစာရေးလို့မရတဲ့နေရာလေးပေါ့เนาะဒါမှမဟုတ် custom စာတင်လည်းရတယ်ပေါ့เนาะဒါဆိုရင် excel မှာဆိုရင်ကျွန်တော်တို့ button footer 0ထားလိုက်ဗျာ header 0ထားလိုက်ပြီးရင်ဒီပုံစံဟိုဘက်ဒီဘက်ညီထားရင်တော့ကောင်းတာပေါ့เนาะprint ထုတ်မဲ့ခါကျရင်ဒီလိုမျိုးကြဒီဘက်ကပုံနေဘာလို့ဆိုဘာလို့ဆိုပုံနေဆိုတော့ဒီမှာဒီမှာအဆက်ကဒီဘက်မှာနှစ်ကွက်ကျန်နေတယ်လို့ပုံတာဟုတ်ပြီနော် okay ဒါ orientation portrait လာ portrait ကျတော့အဆက်ကဒီလိုရောက်သွားအဲ့တော့ဒီ join mail အထိပဲပါမယ် join အထိမပါတော့ print ထုတ်ရင်ဒီလား mail အထိပဲပါတယ် join အထိမပါတော့ download ထုတ်ရင် portrait ပုံစံထုတ်အဲ့တော့ landscape ပုံစံအဓိကဒီ set ကလေးကိုကျွန်တော်နားလည်ရမယ်ဒီ set ကလေးရှိတလို့ပဲ print ပါမှာစာတွေဘယ်တော့ပဲရေးရေးဒီ set လေးကြော်ယူဟိုဘက်ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ print ထုတ်တဲ့စာအတိုင်းမှာမပါတော့ဘူးเนาะနောက်တစ်ခု site a4 လာ letter လာ legal လာကိုရွေးချင်လောက်ရွေးတာပေါ့เนาะအဲခုနကကျွန်တော်ပြောတယ်ဗောဒီစာရွက်ကိုထုတ်တဲ့ခါမှာဒီ base တွေကပိုနေတယ်မပိုချင်ဘူးကျွန်တော်ကအတိအကျကျထုတ်ချင်တယ်ဗောစာရွက် a4 စာရွက်တရွက်လုံးမှာဒီပါရှိမြတ်စာလေးကွက်တီထုတ်ခြင်းလဲဆိုကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင် page layout တက်ထဲကိုသွား print area မှာ set print area လို့လုပ်လိုက် okay time လုပ်လို့မရဘူးဘာလဲဆိုရင်သူပြောတယ်ကျွန်တော်တို့ဒီ web တွေ easy တွေတင်လာတဲ့ခါမှာကျွန်တော်တို့လုပ်ခြင်းတဲ့ဟာကိုအရင်ဆုံး select မှတ်ထားဖို့လိုတယ်ဟုတ်ပြီတော့အဲ့တော့ select မှတ်ထားဦးအခုထုတ်ခြင်းတယ်ဘယ်ကနေထုတ်ခြင်းတယ်ကြည့်အောင်ကျွန်တော်တို့ဒီကနေပြီးတော့ဒီဟာလေးပဲထုတ်ချင်တယ်ပေါ့နော် select ရင်မှတ်လိုက်မယ်အပြာလေးဖြစ်သွားတာ select မှတ်တာပြီးရင် page layout တက်ထဲက page setup group တွေက print area သွား set print area လို့ရွေးလိုက်ဒါပဲပြီးရင် set ကသူ့ automatic ဒီကိုရောက်လာတွေ့လားမှကြည့်လိုက်နော်ဒါကျွန်တော်တို့ sorryโอเคဒီမှာဆိုရင်တော့တိတ်မထင်ချောက်ခဏကျွန်တော်ပြန်ပြမယ်ကျွန်တော်ထုတ်ချင်တဲ့ဟာကဒီ2လအထဲမှာပါဒီ2လပိုင်းတော့ပဲထုတ်ချင်တယ် January နဲ့ February လပဲထုတ်ချင်တယ်ကိုကဒီလိုပုံစံကြီးဖြစ်နေအကုန်ပါအနေနဲ့ပုံစံကြီးဖြစ်နေပေါ့နော်အဲဆိုရင် page layout တက်ထဲကိုအရင်ဆုံး select မှတ်မယ် page layout တက်ထဲကိုသွား print area တွေက set print area ကိုရွေးလိုက်အဲဆိုရင်ဒီမှာကြည့်လိုက်တူလားကျွန်တော် select မှတ်ထားတဲ့ဟာပဲသူက print ထုတ်မယ်ဂျန်တဲ့ဟာလေးသူက print ထုတ်ဟုတ်တယ်နော်အဲ့တော့ကျွန်တော်ဒါက print ထုတ်ခြင်းတဲ့ဟာကိုဟိုကိုကဗျာပြောခြင်းတာကိုရဲ့စာရွက်ထဲမှာချီးတဲ့လောက်ကိုကျွန်တော်တို့ကအကုန် print ထုတ်မှလာပေါ့နော်မဟုတ်ဘူးကိုလိုချင်တဲ့လောက်ပဲကျွန်တော်တို့ print ထုတ်ခြင်းနေဆိုရင်ကျွန်တော်တို့အရင် original မပြတ်ချင်ဘူးဒီ excel ဟာလည်းမပြတ်ချင်ဘူးကိုလိုချင်တဲ့လောက်ပဲ print ထုတ်ခြင်းနေဆိုရင်ကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုရင်ဒီ princess area မှာသွားပြီးတော့လုပ်လို့ရတယ်လိုချင်တော့ပဲအဲ့တော့ game ကဒါလေးကိုကိုကထုတ်ပြီးပါပြီဆိုရင်တော့ clear print area လောက်လိုက်ပါတော့အဲ့ဆိုရင်တော့သူမူလ default အတိုင်းပြန်ဖြစ်သွားမယ်ဒီဟာလေးပြန်နှိပ်လိုက်နော် print preview လေးတော့ကြည့်လိုက် game မှာကျွန်တော်ခဏဒီမှာနှိပ်နေတဲ့ဟာလေးမပေါ်ဘူးခင်ဗျားတို့ကြည့်အောင်မပေါ်ဘူးဆိုရင်သူကဒီ quick access to ပါလေးကိုသွားပြီးတော့ print preview ကိုဖြုတ်လိုက်အဲ့ဒါအဲ့လိုမျိုးဖြစ်နေမှာအဲ့လိုမျိုးဖြစ်နေဒီကိုသွားပြီးတော့ကျွန်တော်တို့ဒီဟာလေးကိုအမှန်ကျအောင်မယ်ဒီမှာဆိုရင်ပေါ်လာလိုက်မယ်ဟုတ်ပြီနော် okay အဲ့တော့ print area ဆိုတာကိုထုတ်ချင်တဲ့လောက်ကို
စလက်မှတ်ပြီးတော့ထုတ်တာပေါ့နော်အဲ့တော့ကိုကနော်တလားဒါလေးပဲတလားပိုင်းလေးပဲထုတ်ချင်တယ်ဆိုရင်တလားပိုင်းကိုပဲ sorry print area မှာ set print area လောက်လာအရင်ဆုံးတော့စလက်မှတ်ဖို့လိုတယ်နော်အမ်ဒါဆိုရင်သူအဲ့တိုင်းမှာသူထုတ်သွားတယ် okay အမ်ပြီးမှာကျွန်တော်တို့ပြန်ပြီးတော့ clear print area ဆိုပြီးသွားလုပ်လိုက်မယ်နော်bridge ကတော့ bridge ကလည်းအဲ့လိုပဲအကဲကျွန်တော်ဒီ g column ကိုကျွန်တော် select မှတ်ပြီးတော့ print bridge လုပ်လိုက်မယ် insert bridge လုပ်လိုက်တယ်တဲ့ငင်းချောင်းဆက်ဆက်လေးကဒီဘက်ထိတိုးလာတယ်မေလားထိပဲပါတယ်တဲ့လားဟိုဘက်မပါတော့အဲ့တော့ကိုဖြတ်ချင်တာဒါကြောင့်ဖြတ်လိုက်တာပေါ့နော် print ထုတ်တာလည်းမဆိုင်နော်ဒါကြောင့် print bridge လုပ်တာပေါ့ဒီကောင်ကျတော့ तू ကဟိုလူကြီး select ကြီးမှတ်ပြီးတော့ကျွန်တော်တို့bridge လောက်လို့အဆင်မပြေဘူးเนาะဆက်လက်ကြီးမှပြီး bridge လောက်လို့အဆင်မပြေဘူးဒီကောင်ကတော့သူကဟိုကတိကတ္တတွေဖြစ်တာเนาะဒီလိုမျိုးပေါ့ကိုမလို့ခြင်းတဲ့ဟာတွေဖယ်ထားခဲ့တာပေါ့เนาะ okay ပြန်ရှင်းခြင်းနေဆိုရင်တော့ကျွန်တော် bridge မှာ recess all space bridge ဆိုပြီးပြန်လုပ်လိုက်အဲ့ဆိုရင်နဘူမူလာတိုင်းပြန်ဖြစ်သွားမယ်အဲဒီ background ကတော့အကူကဒီ AC ရဲ့နောက်မှာဖြူအောင်လေးမထားခြင်းဘူးပေါ့ဗျာမျက်စိအေးခြင်းနဲ့အားလေးထားခြင်းနဲ့ပေါ့နော်မျက်စိအေးအေးလေးဖြူအောင်ကြီးများလည်းမကြည့်ခြင်းဘူးမျက်စိအေးအေးလေးနဲ့ကြည့်ခြင်းနဲ့ဆိုရင်မျက်စိအေးတဲ့ဟာကြီးထားခြင်းနဲ့ဆိုရင်တော့ထားလိုက်ပေါ့ဗျာအစီအေးခြင်းနဲ့ပုံလေးတွေထားခြင်းရင်ထားလိုက်ပေါ့ပုံဘူးမရှိဘူး logo ပဲရှိတယ်အဲ logo လေးထည့်တယ်လေလေ logo လေးပါသွားတာပေါ့ဗျာနော်အဲ့တော့အချွင်းချက်အနေနဲ့တော့ print ထုတ်နေတော့မပါဘူးပေါ့နော်ဒီလိုလေးပေါ့နော်ကိုယ့်ရဲ့ဒီ word sheet တိုင်းရောက်ရှိတိုင်းနော် word sheet တစ်ခုပေါ့အတိုင်းတော့မဟုတ်ဒီလေးပါသွားတာပေါ့နော်ဒါကျွန်တော်တို့background ပေါ့ page လေးရောက်တယ်မှာ background အဲ game မှာမသုံးချင် delete background လို့လဲပေါ့နော် background ထည့်မယ် delete background လုပ်မယ် print type တွေကတော့ထားလိုက်ပါတော့ okay ဒီဟာလေးကအကွက်ကလေးမပါခြင်းဒီ grid line view လေးကိုဖြုတ်လိုက်အကွက်ကလေးပျောက်သွားပြီဟင်ဒါ heater ဆိုရင်ဖြုတ်လိုက်ဒီရှေ့က heating ဖြုတ်လိုက်ရင်ဘွား column နေလည်းမပါတော့ဘေးကဒီ row AB 1 2 3 4လည်းမပါတော့နော်ဒီအောက်ကဟာကြောင့်ကျွန်တော်ဒီမှာပုံမှန်တိုင်းဆိုရင်ဒီမျိုးမြင်နေရမှာပေါ့အမကူကပေါ်ခြင်းနေဆိုရင် hitting နေပေါ်ခြင်းနေဆိုရင်နေရာလေးအမှန်ကြီး print ထုတ်တဲ့ဟာမှာပေါ်ပေါ်လိမ့်မယ် print ထုတ်တဲ့နေရာမှာကျွန်တော်တို့ grid line တွေပေါ်ခြင်းနေဆိုရင်အမှန်ကြီးချက်လိုက်နော် print ထုတ်တဲ့နေရာမှာ grid line တွေပေါ်နေတယ်မှာဒီမှာတော့တွေ့အဆက်ဆက်လေးတွေပြီးတော့ grid line တော့ပုံမှန်တိုင်းဆိုကျွန်တော်မပေါ်ဘူးဖြုတ်လိုက်ရင်မပေါ်ဘူးဟုတ်ပြီနော် okay ဒါလေးတွေပြောတော့ပါokay ဒါလည်းကျွန်တော်တို့ဒီ page layout test ပေါ့เนาะ page layout test ရဲ့ကျွန်တော်တို့မှာလုပ်လို့ရတဲ့သင်ခန်းစာလေး page layout test မှာလုပ်လို့ရတဲ့သင်ခန်းစာလေးပေါ့เนาะဒါတော့ကျွန်တော်တို့ပြောမယ်ဆိုရင် basic level ပေါ့ဗျာเนาะ basic level ဒီလောက်သင်ရရပေါ့ဒီကတော့print area သတ်မှတ်တာတို့ margin သတ်မှတ်တာတို့ပေါ့เนาะအဲဒီလိုမျိုးလေးတွေကျွန်တော်တို့လုပ်တတ်တယ်ဆိုရင်တော့ကျွန်တော်တို့ print ထုတ်ရတာအဆင်ပြေတယ်ပေါ့ okay เนาะဒါကအပိုးလို့မရှိတော့ဘူးပေါ့เนาะokay အဲ့တော့ဖော်မြူလာပြောဘူးမပြောဘူး data tab လဲမပြောဘူးပြောချင်တာနေတယ်နောက်သင်ခန်းစာမှာ view tab လဲမပြောဘူး okay ဟုတ်ပြီအဲ့တော့တော်ပြီကျွန်တော်ဒီနောက်ပိုင်းအဟာတွေကိုကျွန်တော် lesson လေးနဲ့တွဲပြီးတော့ကျွန်တော်သင်ပေးမယ် okay နော် okay အဲ့တော့နောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်တို့ AJ lesson လေးစာစားတာပေါ့ဟုတ်ပြီနော် okay အားလုံးကျေးဇူးတင်ပါတယ်နောက်လာမယ့်သင်ခန်းစာတွေမှာကျွန်တော်တွေ့အောင်နော်